တနင်္လာနေ့တိုင်းလောင်းလုံးမြို့နယ်ကာကြီးရက်ွက်ရှိမြို့နယ်ခမ်းမအနီးမှာစစ်ကောင်စီကားတစ်စီးတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံးသွားတယ်လို့ဒေသခံတွေနဲ့ຫນွေဦးပြောက်ကြားတပ်ဖွဲ့ထံကနေသိရပါဗျ။မက်စလာ၂၈ရက်နေ့မှာပြုလုပ်မဲ့တမရော်နေ့ခမ်းနာအတွက်လောင်းလုံးမြို့နယ်ခမ်းမှာပြင်ဆင်ထားမှုတွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမက်စလာ၂
ဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်းကားပေါ်ပါလာတဲ့စစ်ကောင်စီတပ်သား3ဦးသေဆုံးခဲ့ပြီးရဲစခန်းနဲ့နီးကပ်နေရာကြောင့်လက်နက်ခဲယမ်းတွေမကောက်ယူနိုင်ခဲ့ဘူးလို့နှွေဦးပြောက်ကြားတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကိုကျောက်ခဲကတယ်လီဗင်တိုင်းကိုပြောပါရယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေတိုက်ခိုက်ခံရပြီးနောက်လောင်းလုံမြို့မှာရဲစခန်းကနေလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်တာတွေလုပ်ဆောင်ခဲ့တယ်လို့သိရပါရယ်။အဲ့ဒီဖြစ်စဉ်ကြောင့်ရဲစခန်းအနီးကလမ်းတချို့ယာယီပိတ်ဆို့ခဲ့ပြီးနေလယ်ပိုင်းမှာပြန်လည်ဖြတ်တန်းခွင့်ပြုပေမဲ့စစ်စေးဓာတ်တွေပုံမှန်တင်းကျပ်နေတယ်လို့မြို့ကန်တွေရဲ့ပြောပြချက်အရသိရပါတယ်။လောင်းလုံမြို့ပေါ်မှာပြီးခဲ့တဲ့လကတည်းကစစ်ရေးငြိမ်သက်နေပြီးမြို့ပေါ်ရက်ကွက်တွေမှာတော့စစ်ကောင်စီခန့်အုပ်ချုပ်ရေးမှူးတွေကတရက်ကွက်လျင်၅ဦးနှုံစစ်မှုထမ်းဖို့စည်ရင်းကောက်ယူတာတွေလှုပ်ဆောင်နေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ31ရက်နေ့ကလည်းလောင်းလုံမြို့နယ်မောင်းမကန်နယ်မြေရဲစခန်းတိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား3ဦးသေဆုံးပြီး9ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။